ဇူလိုင်လ28ရက်နေ့ကတိုက်ခိုက်ခံခဲ့ရတဲ့ယူကရိန်းကျင်းထောင်အဆောက်အုံထဲဝင်ရောက်နိုင်ဖို့နဲ့ဒဏ်ရာရသူတွေကိုကယ်ထုတ်နိုင်ဖို့အတွက်ပြည်ပြည်ဆိုင်ရာကြက်ချင်နီကော်မတီ ICRC ကတောင်းဆိုလိုက်တဲ့အကြောင်းတင်ဆက်ပေးချင်ပါတယ်မော်စကိုနဲ့ကီဗက်ကတာဝန်ရှိသူတွေကတော့အဆိုပါအဆောက်အဦတိုက်ခိုက်မှုကိုအပြန်အလှန်ဆွဆဲထားကြပြီးအကျဉ်းထောင်တစ်ခုလုံးပျက်စီးသွားချိန်မှာယူကရိန်းကျင်းသားဒါဇင်နဲ့ချီသေးဆုံးခဲ့တာပါဒဏ်ရာရသူတွေကိုရွှေ့ပြောင်းပေးနိုင်ဖို့နဲ့စေဘဆာယာအထောက်ပံ့တွေအကာအကွယ်ပစ္စည်းတွေနဲ့မှုကင်းဆေးပစ္စည်းတွေလှူဒန်းဖို့အတွက်ကမ်းလှမ်းထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါ့အပြင်ဒဏ်ရာရသူတွေကိုစေကူတာမှုခံယူဖို့နဲ့အသက်ဆုံးရှုံးခဲ့ရသူတွေရဲ့အလောင်းတွေကိုဂုဏ်သိက္ခာရှိရှိတကြိုနိုင်ဖို့ကကျွန်တော်တို့ရဲ့ဦးစားပေးလုပ်ငန်းဖြစ်ပါတယ်လို့ ICRC တာဝန်ရှိသူတို့ကဆိုပါတယ်အဆိုပါတိုက်ခိုက်မှုကြောင့်အကျဉ်းသား40သေဆုံးပြီး85ဦးဒဏ်ရာရရှိခဲ့တယ်လို့အကျဉ်းထောင်ဝန်ထမ်း10ဦးလည်းဒဏ်ရာရရှိခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်ရုရှားကြောတောက်နောက်ခံပြုခွဲထွက်ရေးသမားတွေရဲ့ပြောရေးဆိုခွင့်ရှိသူကတော့သေဆုံးသူ53ရှိပြီးအကျဉ်းထောင်ကိုအမေရိကန်လို့HIMARS ဒုံးကျည်တွေနဲ့ယူကရိန်းကပစ်ခတ်ခဲ့တာလို့ဆွဆွဲထားပါတယ်။ရုရှားဟာဖေဖော်ဝါရီ24ရက်နေ့မှာကျူးကျော်ဝင်ရောက်ပြီးနောက်အရက်သားတွေအပေါ်ဆေးရဆွေးမှု1000ကျော်ကိုကျူးလွန်ထားတယ်လို့ယူကရိန်းဘက်ကအခိုင်အမာပြောကြားထားပါတယ်။